တန်ချက်စာသားတွေစင်စာတင်ထားခြင်းမရှိတဲ့အတွက်ဧပြီလ16ရက်နေ့တကြံအတန်းဒီမှာတန်ချက်ဖျော်ဖြေဖို့ပိတ်ပင်ခံခဲ့ရတဲ့အိုးဝေတန်တန်ချက်အဖွဲ့နဲ့ဒေါင်းနုမျိုးဆက်တန်ချက်အသင်းတို့ဟာအတန်းဒီညနေပိုင်းကရန်ကုန်မြို့သူဝနဘုံလုံးကွင်းရှိမှာပူးပေါင်းတန်ချက်ထိုးဖျော်ဖြေမှုပြုလုပ်ခဲ့ပါတယ်။မဟာတကြံအတန်းဒီမှာတန်ချက်ဖျော်ဖြေဖို့ပိတ်ပင်ခံခဲ့ရတာနဲ့ပတ်သက်ပြီးဒေါင်းနုမျိုးဆက်တန်ချက်အသင်းကကိုပိုင်ရဲသူကအခုလိုပြောပါတယ်။သူတို့ပြောတာကျွန်တော်တို့စင်စာမတင်လို့တန်ချက်ပိတ်တယ်လို့ပြောတယ်။ဒါပေမဲ့ကျွန်တော်အဲ့လိုမထင်ဘူး။ဟုတ်ကဲ့ကျွန်တော်ဒီနေ့တင်တဲ့မန်နဲ့မနက်ပိုင်းလိုင်းမျိုးနဲ့မှာမြေပိုင်းဖြိုပြပြီးတဲ့နောက်မှာလိုင်းမျိုးနဲ့အုပ်ချုပ်ရေးမှာကျွန်တော်တို့ဟိုဒီမှာဖြိုပြခွင့်မရှိဘူး။ခင်ဗျားတို့တင်ရစဉ်းစားမတင်တော့ဆိုပြီးတော့လာပြောတယ်။အဲ့ရဆပြီးတော့ဟိုကျွန်တော်စီကိုဖုန်းတွေဝင်လာတယ်။ဒီကျွန်တော်ချိန်ဆက်ထားတဲ့မန်နက်တွေအကုန်လုံးကျွန်တော်တို့ဖြိုပြခွင့်မပေးနိုင်ဘူး။ဖြိုပြမှုပိတ်ပါဆိုပြီးကျွန်တော်တို့ဖုန်းတွေဝင်လာတယ်ခင်ဗျား။အဲ့တော့ကျွန်တော်ဟိုကိုကုလုံနီးပါပြတ်သွားပါပြီ။တန်ကျက်အဖွဲ့ရဖြောပြရမှာနိုင်ငံတွင်းဖြစ်ပေါ်နေတဲ့ငြိမ်းချမ်းရေးဖြစ်စဉ်တွေ၊နိုင်ငံရေးဖြစ်စဉ်တွေ၊စီးပွားရေးဖြစ်စဉ်တွေ၊လူမှုရေးဖြစ်စဉ်တွေ၊ပညာရေးနဲ့မူရင်းစေဝါပြဿနာနဲ့ကလေးသင်ငယ်အခွင့်အရေးဆိုင်ရာကိစ္စရပ်တွေကိုအဓိကအားဖြင့်မီးမောင်းထိုးပြပြီးတန်ကျက်ဖြောပြခဲ့တာဖြစ်ပါတယ်။အဲ့လိုတန်ကျက်ဖြောပြတဲ့အဖွဲ့ရနဲ့ပြည်သူအသံအိုးဝေတန်တန်ကျက်အဖွဲ့ရဲ့တန်ကျက်ဖြောပြမှုတွေနဲ့ပတ်သက်ပြီးအဖွဲ့ခေါင်းဆောင်ဖြစ်သူကိုမင်းသွေးတက်ကလည်းအခုလိုပဲပြောပါရစေ။ကောင်းလို့မျိုးစဲဒီသုံးဘက်ကကျွန်တော်မန္တလေးမှာပြောသိပြီ။ဒီမှာကျွန်တော်သုံးဘက်လာပေါင်းပြီးဖြောပြပါပါရှိသေးတယ်။ပြရအဲ့လိုပိတ်တာမရှိဘူး။နောက်ကနေပြီးတော့ကျွန်တော်ကတော့တစ်နှစ်မှတန်ကျက်စင်တာမတင်တော့ဘူး။နောက်ကနေတရင်လိုက်ယူတာပဲရှိတယ်။ဒီနေ့ကျမှထူးခြားတာမန္တလေးကိုကျွန်တော်အဖွဲ့တက်လို့ပြဿနာတစုံများတိုက်မန္တကမှာတာဝန်ခံမယ်ဆိုပြီးလိုက်ပြီးပြရပေးရတယ်။အခုနှစ်ရန်ကုန်တကြံမှာတန်ကျက်ဖျော်ပြတဲ့အဖွဲ့ပေါင်း20ကျော်ရှိခဲ့ပြီးတကြံအတက်နေမှာတော့ဒေါင်းနုမျိုးဆက်တန်ကျက်အသင်းအိုးဝေတန်တန်ကျက်အဖွဲ့တို့ဟာတန်ကျက်ဖျော်ပြခွင့်ပိတ်ပင်ခံခဲ့ရတာဖြစ်ပါတယ်။